ကဒီနေနဲ့ကဒီနေနဲ့ဖြစ်စေချင်တာကျွန်တော်တို့ကဒီရဒီတောင်သူတွေပေါ့ เนาะไอ้ยุ่มนี่จ้ามีฝ่ามาดูเตตามอยู่ในหลอกซาตะวันนี่สนิทมันปาเข็นต้องอ่ะหลอกซาเลยอ่ะบ่เนาะตะนี่อ๋อเอาหลอกเคียอ่ะหลอกเคียอจุ่มะบ่มียาเคียทําไมซ่ายังหลอกไว้ยาเคียอคือเชิงเราบ่รู้พี่น้องเหรอคุณนี่สนิทมันกันเนี่ยใส่ไล่ดอใส่เอกาแล้วจิ้งล่ะเตะวนเวยแล้วปูล่ะเตะสรเอามีทัศน์สุริยาซ่าวินนี่นี่ปูสั่นอเปญโอ ဒီလိုပေါ့အရင်နေလဲဆော့ရသေးရဒီစိုက်ပြိုးတဲ့နေရာမှာကျွန်တော်တို့စောက်ရင်ကျွန်တော်တို့ရင်တော့ဆိုက်ထားတော့ဒီလိုပေါ့ဟိုဒီကျွန်တော်တို့ဒီတိုင်းတမျိုးကြပဲဒီတိုင်းပဲကွက်တန်ချေးလို့ထေးလို့ဒီတိုင်းပဲတမျိုးကြပဲတိုင်းမဆက်ခဲ့နောက်ပိုင်းသူတို့နဲ့တွေ့တော့မှာဒီညနေရာစရာနေစုံနဲ့တွေ့တော့မှာကျွန်တော်တို့ဒီစိုက်ပုံစံနေရာကအဲဘယ်လိုဘောင်းဖို့ဘောင်းတင်ပြီးတော့ဆက်ရတယ
ကျွန်တော်ဟိုပါပေါ့ဒီဘုဒ္ဓဆီနဲ့ဒီခုနမှုသေးတွေနဲ့တွဲမဖြားရတဲ့ဟာကြီးပေါ့ကျွန်တော်တို့ကရင်နှွားတော့ဆေးအကုန်လုံးတွဲပြီးအကုန်တွဲဖြန်ရှာရတာမှုသေးရောဘုဒ္ဓဆီရောအာဇီရောအကုန်တွဲဖြန်တာဘာတင်နေနေလဲဆိုမှသူတို့ပြလိုက်တဲ့ခြေသွားလမ်းပထမအခြေခံပေါ့ပြုစင်ဘယ်လိုလုပ်ရမလဲပြုပင်ဘယ်လိုပြုရမလဲမြို့ကြီးထဲမှာမြေကြီးဖွဲပြားဖုံးစွေအဲ့ဒါမျိုးတွေကိုသူ
lai lu sen miu lo lai chenya tu ba khai mu lu ba lu jena makan hang li pong si bai de tu le o di ni pinya atet san ni ne no yin twi kaung ne ba le miu si de ye naw tu kha ja lo ni pinya de bon no di po kaung ne ni pinya ne pong sat pi lo ma tu lo เนาะปล่อยจาแม้ตื่นนั้นนี่ไปกวนยาเลยเนาะตรุเยเนาะบวชฤาเปียงอ๋อตรุเยวุ่นวุ่นฤาก็อ๋อแล้วส่งไปยาได้อคันขันธ์มาปาวินยาได้จองเลยกูกูกูวาทนาปาได้นึกกูเลยลงยาได้แล้วทุกข์ก็จะกู้จ่วยเลยกุมอยู่พี่เลยบ่เนาะที่หาเลยก็คันษายาได้